အားလုံးမင်္ဂလာပါဒီနေ့ကတော့ Infinix ရဲ့ entry smartphone အသစ် Smart 7 လေးကို unboxing လုပ်ပြီးတူတူကြည့်မှာဖြစ်ပါတယ် Infinix Smart 7 မှာ RAM 364GB နဲ့လာပါတယ် extension 3K ရတော့ဒါ RAM 6ပေါ့နော် RAM 6အနေထားနဲ့သုံးရမယ်ဈေးနှုန်းကဒီမှာရေးပေးထားတယ်2,19,900ကျပ်ပါ screen size က 6.6 inch battery 5000 mAh fingerprint နေ face unlock တွေပါမယ်30 megapixel ကျူတဲ့ကင်မရာ 3D texture နဲ့လာမယ် CPU ကတော့ MediaTek Helio A22 ကိုပဲသုံးပေးထားတယ်ပေါ့ Redmi A1 Plus တို့ A1 တို့မှာပါတယ် SoC နဲ့အတူတူဖြစ်ပါတယ်အဲ့တော့ unbox လုပ်အောင်ပါ Infinix Smart 7 လေးပါဒီမှာ 6.6 720 HD+ resolution နဲ့ display ရမယ်30 megapixel ကျူတဲ့ကင်မရာ5000 mAh battery ပါမယ်ပေါ့10 watt charging ကောင် micro USB ကျူplastic cover လေးပါပါမယ် 3 card slot ဖြစ်ပြီးတော့ Duration memory card ပြိုင်လို့သုံးပြနိုင်ပါတယ်ဒါလေးကတော့ Infinix Smart 7 ရဲ့ back cover အသားနာပါ plastic back plastic frame ပဲ Android smartphone တစ်လုံးအနေနဲ့ဆိုရင်တော့ design ဘိုင်းကိုတော်တော် view ဆိုင်ပြီးလုပ်ပေးထားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်နောက်ဘက်ခြမ်းကတော့ဒါလက်ရထင်းတဲ့အသားမဟုတ်ဘဲနဲ့သူကတော့3D texture wave line လို့လုပ်ပေးထားတာပေါ့နော် diagonal line လို့ wave လေးတွေပေါ့အမှန်တော့ wave လေးနဲ့ဆင်ပါတယ်တော်တော်တက်တက်ရဲ့လေးနဲ့ဒီ Android smartphone တစ်လုံးအနေနဲ့သူ့ back cover အသားနာတော်တော်လှတာကိုတွေ့ရပါတယ်သူ 3D texture ကဒီ Android smartphone တစ်လုံးအနေနဲ့ဆိုရင် back cover တော်တော်လေးကိုလှတယ်ကင်မရာအနေနဲ့က30 megapixel main camera ရဲ့2 megapixel depth sensor ပါမယ်ပေါ့ဒီကောင်လေးကတော့ကျွန်တော်တို့ fingerprint ပါလာတာဖြစ်တဲ့အတွက် Android smartphone တစ်လုံးအနေနဲ့မိုက်တယ်နောက်အထူကတော့အရင်ကြီးကျွန်တော်တို့ထူတယ်လို့တော့မခံစားရဘူးဒါ 8.9 ဝန်းကျင်တော့ရှိလိမ့်မယ်အပေါ်ဘက်မှာတော့လုံးဝပြောင်း design လုပ်ပေးထားတယ်ဒီဘက်ဘေးမှာတော့ကျွန်တော်တို့ volume up down power button ပါမယ်အောက်မှာတော့ speaker တစ်လုံး micro port ရဲ့ mic ရဲ့ 3.5mm audio jack port ပါမယ်ဒီဘက်မှာတော့ကျွန်တော်တို့ sync slot လေးပါတာကိုတွေ့ရပါမယ်ဒီရှေ့ဘက်မျက်နှာပြင်မှာတော့5 megapixel selfie camera ပါပါမယ် screen size ကကျွန်တော်တို့ 6.6 inch HD resolution ပဲကြည့်ရမယ်ပေါ့ဒီကောင်လေးရဲ့အားသာချက်ကတော့ design ပိုင်းအသွင်ပြင်တော်တော်မိုက်လာတာတော်တော်ကြီးကိုအပေါ်သားမဆန်ဘူးကြာကြည့်လိုက်တာနဲ့တော်တော်သူ့ရဲ့ wavy design လေး texture 3D texture design ကတော်တော်လှတယ်။ဘာနဲ့တော့သွားဆင်တော့ဆိုတော့မီရဲ့ Xiaomi CB2 ကအဖြူရောင်မှာပါတဲ့ wavy design လေးနဲ့တော့သွားဆင်နေတယ်တော်တော်လှတယ်နော်ဒီ 3D texture လေးကတော်တော်လေးကိုလှပါတယ်။အရောင်ကအနက်ပြစိမ့်ဖြူဆိုပြီးတော့၄ရောင်ထွက်ပါတယ်။ဒီ design ကတော်တော်လှပါတယ်เนาะကျွန်တော်တို့ဖုန်းရဲ့ဆန်းဆောင်ရေးပိုင်းအတွက်ကတော့ MediaTek A22 ကိုအသုံးပြုပေးထားတာဖြစ်တယ် game ဆော့ဖို့အတွက်ကတော့ဒါကျွန်တော်တို့မညွှန်းဘူးเนาะ game ရင်ဆော့လို့ကောင်းတဲ့ဖုန်းတစ်ခုတော့ဖြစ်မှာမဟုတ်ဘူးပုံမှန်လုပ်ငန်းသုံးဖို့အတွက်ရွေးချယ်စရာတော့ design လေးလှတယ်9000 mAh လေးပါတယ်ဆိုတော့မစိုးတဲ့အနေအထားမှာရှိတယ်ဆက်ရလေးတော့ကျွန်တော်လုပ်ကြည့်အောင်ကျွန်တော်တို့ဒါကတော့ Infinix Smart 7 လေးရဲ့မြင်တွေ့ရမယ့်အနေအထား brightness ကတော့ကျွန်တော်တို့နမူနာကြည့်လိုက်ပါเนาะလင်းတော့လင်းပါတယ် brightness ကတော့အရင်နဲ့အထင်မှာတော့မပါဘူး display ကတော့ HD resolution ဆိုတော့နည်းနည်းကက်ကြည့်ရင်တော့ဖွာတာအနေထားတော့ရှိတယ်ဒါလည်းအပြစ်ပြောစရာမရှိပါဘူးဒါ2,200,000 ဝန်းကျင် entry smartphone တစ်လုံးအနေနဲ့ဒီဈေးဝန်းကျင်တန်းဝန်းကျင်မှာလည်းဒီ A22 နဲ့ရတာကျွန်တော်တို့ Redmi A1 A1 Plus တို့နဲ့အတူတူပဲပေါ့နောက်ဒီကောင်ရဲ့အားသာချက်တစ်ခုကဒီ Infinix တွေမှာကကျွန်တော်တို့ကphone recording ခေါ်မယ်ပါညာဆိုရင်အတန်ဖမ်းနေပါသေးလို့မအော်ဘူးเนาะ recording တစ်ခါတည်းပါတယ်ပေါ့အဲ့တော့ကျွန်တော်တို့ကလုပ်ငန်းသုံးဖုန်းနောက် secondary phone တစ်လုံးအနေနဲ့သုံးမယ်ဟိဆိုရင်တင်တော်တယ်နောက် Google service လည်းပူစရာမလိုဘူးအားလုံး Google service Google framework ကြီးတစ်ခုလုံးလည်းပါပြီးသားနောက်တစ်ခုအနေနဲ့ကဒီ smartphone မှာတော့ဒါ 16Hz refresh rate ကတော့ပုံမှန်ပါတယ်ပေါ့ကျန်တဲ့ 90Hz 120Hz ကတော့ပါမှာမဟုတ်ဘူးနောက်ဖုန်းရဲ့ spec ကိုကျွန်တော်တစ်ချက်ဒီမှာပြပေးအောင်ပဲပေါ့နော်ဒါဒီမဲ့ Infinix Smart 7 Android version 12နဲ့သုံးရမယ် CPU က Helio A22 ကိုသုံးပေးထားတယ် MTK ပဲပေါ့နော်နောက်5 megapixel selfie 30 megapixel ကျူရဲ့ကင်မရာ RAM က 3GB ကို extension 3GB ရတာဖြစ်တဲ့အတွက်ကျွန်တော် RAM 6GB အနေထားနဲ့သုံးရမယ် 64GB ပေါ့နော်အဲ့တော့364ကို2,19,900ဆိုတာ Android smartphone တစ်လုံးအနေနဲ့တော်တော်တန်တယ်လို့ပြောလို့ရတယ်ဒါ 64GB ဆိုကျွန်တော်တို့ပုံမှန်ဗီဒီယိုကြည့်မဲ့လူတွေဆိုလည်းဒါမစိုးတဲ့အနေအထားမှာရှိရပေါ့နော်တော်တော်ဈေးတန်းတစ်ခုအနေနဲ့ Android smartphone အနေနဲ့တန်တယ်နောက် battery 5000 mAh ပါမယ်ပို့ပြီးတော့ perfect ဖြစ်စေတာ fingerprint လေးပါထည့်ပေးလိုက်တော့ဆိုတော့လုံးဝ perfect ပေါ့နော်ဈေးတန်း2,200,000ပါတန်တယ်နော်ကျန်တဲ့အရင်အလံပြန် game ဆော့မယ်ဆိုရင်တော့ဒါကြီးတော့မဝယ်နဲ့ပေါ့နော် game ကရေရှည်ဆော့လို့ရတဲ့ SoC တစ်ခုမဟုတ်ဘူးဖုန်းပြောမယ်ဒါ Facebook လေးပါညာပို့မယ်ဆိုတဲ့အနေအထားမှာတော့ဒီကောင်ကောင်းတယ်အဲ့တော့ကျွန်တော်တို့ကင်မရာမှာပါတဲ့ feature တွေကတော့ပုံမှန်တိုင်းပဲ Infinix တွေကတော့ဒီအောက်ကနေအပေါ်ဆွဲတင်လိုက်တဲ့အချိန်မှာဒီမှာ time lapse ရိုက်လို့ရမယ် video ရိုက်မယ် AI cam ရမယ် beauty ရမယ် portrait ရမယ် AR shot ရမယ် panorama ရမယ်ပေါ့ AR shot ကတော့ကျွန်တော်မျက်နှာပေါ်မှာ sticker လေးတွေပါလေးတွေကပ်ပြီးရိုက်တဲ့ဟာကျွန်တော်ပြီးရင်ပြပေးမယ်အဲ့တော့ video ပါလောက်အထိ
ရိုက်လို့ရအောင်ဆိုတော့ဗီဒီယိုအနေနဲ့က HD 13 fps Full HD 13 fps စီရိုက်လို့ရမယ် selfie camera မှာဆိုရင်လည်း Full HD 13 fps ကအမြင့်ဆုံးထားပြီးရိုက်လို့ရမယ်ပေါ့ဒီ selfie ကတော့ကျွန်တော်တို့5 megapixel ပဲပါတယ်ရိုက်လို့ရတဲ့ပုံရိပ်အနေထားလဲကြည့်လို့ရအောင်နမူနာကြည့်လို့ရအောင်ကျွန်တော်ထည့်ပေးထားတယ်ပေါ့ဒီမဲ့တော့ကျွန်တော်တို့ကအပြင်တော့ထွက်မဆန်းဖြစ်ဘူး studio cam ထဲမှာရိုက်ထားတဲ့ပုံရိပ်ချိုလဲထည့်ပေးလိုက်တယ် air shot တော့ကျွန်တော်မျက်မှန်ပါညာအယုတ်လေးတွေဒီလိုလူပုံမှာအဲ့လိုစတစ်ကာလေးတွေကပ်ပြီးတော့ရိုက်တဲ့ဟာ AI shot ခေါ်တာပေါ့နော်ပုံမှန်ပေါ့ဗျာအရင်ကျွန်တော်တို့ကဒီ2,000,000ဝန်းကျင်ဖုန်းကကင်မရာကြီးကိုတော့အရင်မျှော်လင့်လို့မရဘူးဒါပေမဲ့ထွက်လာတဲ့ပုံရိပ်လေးတွေကတော့ကျွန်တော်မစိုးဘူးပေါ့ဗျာသူ entry smartphone နေထားထဲမှာရှင်တော့သူ Infinix ရဲ့ photo processing လေးကလည်းကျွန်တော်တို့အနေဖုန်းတွေထဲမှာဆိုတော်တော်အဆင်ပြေတဲ့အနေထားမှာရှိရဲ့ပုံရိပ်တွေကိုရပါတယ်ဒီထဲမှာကျွန်တော် point and shoot ရိုက်ထားတဲ့ပုံတွေပေါ့နော် AI shot နဲ့ရိုက်ထားတာဒီလိုမျက်မှန်ကြီးတက်ပြီးရိုက်လို့ရတယ်ဒါကကျွန်တော်တို့ပုံမှန် selfie ရိုက်ထားတဲ့ပုံတွေပါ5 megapixel သူအနေထားနဲ့သူပေါ့ဗျာဒီလောက်ပဲရမှာပေါ့နော်ဒါ2,200,000တန်ဖုန်းတစ်လုံးအနေနဲ့နောက်ပုံမှန် main camera နဲ့ရိုက်တဲ့ဟာဆိုရင် color ရတာ2,200,000တန်ဖုန်းတစ်လုံးအနေနဲ့ရတဲ့ color progression ကမစိုးပါဘူးเนาะတင်တင်ရင်လေး saturation ဖြစ်တဲ့ color ဘက်ကိုသွားတာတွေ့ရပါမယ်အဲ့တော့အပြင်မှာရိုက်ရင်တော့ဒီထက်ပို့ပြီးတော့ကောင်းတဲ့ပုံရိပ်တွေလည်းရကောင်းရနိုင်ပါတယ်ပေါ့အဲ့တော့ဒါပေမဲ့ဒီဖုန်းတွေကတော့အဓိကကတော့ကျွန်တော်ကင်မရာအရင်ကောင်းတယ်ဂိမ်းအရင်ဆော့မယ်ဆိုပြီးတော့မဝယ်နေပေါ့နော်ဒါက entry smartphone ငါတို့လူကြီးကင်တာပဲဖြစ်ဖြစ်ကိုလုပ်ငန်းအတွက်သုံးဖို့ဖြစ်တဲ့ကတော့တော်တော်မိုက်တယ်ကျွန်တော်ဒါကတော့ Infinix Smart 7 လေးမှာမြင်တွေ့ရမယ့်ရုပ်ထွက်အနေထားပါentry smartphone တွေရဲ့ထုံးစံတိုင်း brightness တော့နည်းနည်းနေမယ် viewing angle ရတာနည်းမယ် HD resolution ဖြစ်တာနဲ့အညီကက်ကြည့်ရင်တော့နည်းနည်းဖွာတတာတော့ရှိမယ်ဒါပေမဲ့ color ကအရင်အယောင်ကြီးကဘယ်လိုပြောမလဲအနီးဖွေးအဝါဖွေးဖြစ်တယ်ဆိုတော့ဘက်ကတော့မသွားဘူး Android smartphone တစ်လုံးအနေနဲ့ကြည့်ရတဲ့အရာအနေထားရဆိုရင်တော့တော်တော်အဆင်ပြေတဲ့အနေထားမှာရှိတဲ့ display ကိုသုံးပေးထားတယ်လို့ပြောလို့ရတယ် viewing angle ကတော့ရတာနည်းတယ်ဗျဒီလိုလေးဆိုတော့စောင်းကြည့်တာတော့ကြည့်လို့မရဘူးပေါ့နော် brightness နည်းတာလည်းပါပါတယ်ဒါကတော့ကျွန်တော်တို့သူ့ရဲ့ display ပေါ့နော်အဲ့တော့အတန်လေးနည်းနည်းနှာထောင်ကြည့်အောင် display ကတော့ကျွန်တော်မြင်တဲ့အတိုင်းပဲပေါ့ Android smartphone တစ်လုံးအနေနဲ့သူ့ display ကစင်ပြေတယ်အောင်းတဲ့ထဲမှာပါတယ်ဒါကတော့ speaker ပေါ့နော် speaker ကတော့ကျွန်တော်တို့ mono speaker တစ်လုံးပဲပါမယ်အတန်ကတော့ဒါအကျဉ်းဆုံးပါပဲ speaker ပိုင်းအနေနဲ့ကတော့အရင် smart 6မှာလို့ပဲအဲ့ဒီက quality အနေထားပိုင်းတို့သုံးရမယ်ဒါပဲပေါ့နော်ကျွန်တော်တို့ဒါ Infinix Smart 7ရဲ့အတန်နဲ့ရုပ်နဲ့ကျွန်တော်တို့တွေ့ခဲ့ရတဲ့အနေအထားတစ်ခုပါ Infinix Smart 7 လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရမယ်ဆိုရင် design ပိုင်းတိဆောက်ပုံလုပ်ထားတာတော်တော်ကိုအသေးစိတ်နဲ့တော်တော်တိုးတက်ပြီးတော့တော်တော်မိုက်လာတဲ့ build quality အနေအထားမှာရှိရပေါ့နော်တော်တော်လှလာတယ်ပုံမှန် Android smartphone တွေမှာပါနေကြ specification တွေအတိုင်းပဲဒါ10W charging နဲ့ပဲသုံးရမှာတခုပဲ battery ကတော့ 5000 mAh နောက်security ဘိုင်းအတွက် fingerprint ပါလာတာဖုန်းရဲ့ design အသွင်ပြင်ပို့ပြီးတော့ကောင်းလာတာနောက် call recording တွေလည်းအဆင်ပြေပြေသုံးလို့ရနိုင်တာ Google service တွေလည်းအဆင်ပြေသေးတာဟာဒါလုပ်ငန်းအတွက်သုံးဖို့အဆင်ပြေသေးတဲ့နောက်ထပ်ဒါ
Android smartphone ဈေးကွက်ထဲကရွေးချယ်စရာကောင်းတစ်ခုဖြစ်မယ်လို့မျှော်လင့်လို့ရတယ်ဒါပေမဲ့ဒီကောင်ကြီးကိုကျွန်တော်တို့က gain ဆော့မယ်ကင်မရာအရင်မျှော်လင့်ပြီးတော့မဝင်နဲ့ Android smartphone တွေထဲမှာဒါနောက်ထပ်ရွေးချယ်စရာတွေရွေးမယ်ဟိဆိုရင်တော့ဒီကောင်လေးဒီ RAM 364မှာ2,000,000ဝန်းကျင်ပဲရှိတာဆိုတော့ထည့်သွင်းရွေးချယ်တဲ့ smartphone တစ်လုံးလို့ပြောရင်လည်း Infinix Smart 7 unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ